OK ဟုတ်ပြီကျွန်တော်ကတော့ဆရာထွန်းပေါ့နော်အခုကတော့ဒီမှာ equipment အသစ်ထုတ်တာရဲ့ပြီးတော့ကျွန်တော်တနက်ကျူးလည်းမကောင်းတော့ပါနဲ့ဒီမှာရှိတဲ့တနက်ကျူးနဲ့ပြန်ဆင်ထားတာပြန်ပြတာပေါ့တခြားလူလည်းဆင်လို့ရအောင်ဆိုတော့ဒီမှာတနက်ကျူးတက်ပြီဆိုရင်ကျွန်တော်ညာဘက်ပခုံးကနေပြီးတော့တနက်တိုင်းကျူးယူလိုက်တယ်ပေါ့ယူပြီးတော့ဆိုရင်တော့ဒီမှာ equipment နဲ့အတူကျွန်တော်တနက်နဲ့အတူတွတ်တက်လိုက်တယ်အဲဆိုရင်တော့ကျွန်တော်တို့ကလွတ်လွတ်လပ်လပ်ဒီတစ်ဖက်ထဲမှာတနက်တိတ်လို့ရတယ်လို့ညာဘက်ဘောင်းတွေပြင်ဒီမှာကျွန်တော်တို့တနက်ညာဘက်ပြစ်လို့ရတယ်လို့ဘယ်ဘက်ဘောင်းတွေပြင်ဘယ်ဘက်လွတ်လပ်တဲလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီတစ်ဖက်ထဲနဲ့ညာဘက်တစ်ဖက်ထဲနဲ့တဲဖို့တနက်ခတ်တယ်ဆိုရင်ဒီမှာကျွန်တော်အရှိမတစ်ခုခြေတစ်ခုတက်လို့ရတယ်ခြေကတော့ဒီမှာအရှိရဲ့ကျွန်တော်တို့တနက်ဂုံးကိုချိတ်ပြီးတော့ဆိုတော့လွတ်လွတ်လပ်လပ်တိုင်းသွားလာလို့ရှာလွယ်လို့ရတယ်ပေါ့ပြီးရင်တော့ကျွန်တော်တို့ကတနက်ကိုဖြုတ်လိုက်မယ်ဖြုတ်ပြီးတော့ဆိုရင်သွားလာလို့ရှာဖို့ကျွန်တော်တို့ပြေးဖို့ဆိုရင်လုံမယ်ဆိုရင်ဒီမှာကျွန်တော်တို့နောက်မှာကျူးထက်ဆင်ပေးထားတယ်ပေါ့အဲကျိုးကတော့တနက်ဒီဘောက်အောက်ကနေပြီးတော့မဂဇင်းအောက်ကနေပြီးယူပြီးတော့ကျွန်တော်တို့ကချိတ်လိုက်ရုံနဲ့ဒီမှာသွားလာလို့ရှာပြေးလို့ရတယ်တနက်ကခဏပုံနဲ့အတူတူတပြေးတဲ့ကပ်ပြီးတော့ကျွန်တော်တို့တိုက်ခိုက်တော့မယ်လှုပ်ရှားတော့မယ်ဆိုရင်ဒါကလုံးဝအဆင်ပြေတယ်ပေါ့ပြီးတော့ကျွန်တော်တို့ပြန်ပြီးတော့တနက်ပြဖို့အတွက်ဆိုရင်ဒီမှာချိတ်ကိုဖြုတ်လိုက်ရုံပဲပြီးမှတနက်ကိုကျွန်တော်တို့ချိန်လိုက်ရုံပဲအဲ့ဒါကတော့ဒီကျွန်တော်တနက်တက်စင်ပုံနဲ့တနက်တက်စင်ပုံ sorry တနက်ကျိုးစင်ပုံပေါ့နော်ဒီတနက်ကျိုးတစ်ခါလေးဆိုင်ကယ်စီးတဲ့အခါလွယ်တဲ့အခါမျိုးမှာဆိုရင်နောက်မှလွယ်ထားတာဒါဟိုရန်သူအတွက်အလွယ်ကူဆုံးတိုက်ခိုက်လို့ရတယ်အဲ့ဆိုဆိုင်ကယ်ပုံမှာဆိုရင်ကျွန်တော်တို့ကဒီမှာပဲဆိုင်ကယ်ပထိုင်ပြီးဒါပေါက်ပေါ်ဆိုရင်ပေါက်ပေါ်တစ်ထားလိုက်ရုံပဲအဲ့ဆိုဒီတနက်ကျိုးကကိုနဲ့တကူပါလို့ဒီမှာကြိုက်ထားလိုက်မှဒီကအစင်းနဲ့ကြိုက်ထားလိုက်မယ်ဖြစ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ကကြောင်းဆိုပြီးတော့ဒီပေါက်ဆွဲပြီးသွားပြီဆိုတာနဲ့ဘယ်ဘက်လက်နဲ့ပုံပြစ်လို့ရလို့ညာဘက်လက်နဲ့လည်းပုံပြစ်လို့ရတဲ့အနေထားပေါ့